is Radio Free Asia. The following program is in Burmese.တော်ရရှိနေမင်္ဂလာပါခင်ဗျာဒီကနေ့2018ခုနှစ်စက်တင်ဘာလ10ရက်မြန်မာတက်ကရ1380ခုတော်တလင်းလာစံ1ရက်တနင်္လာနေ့ညလွတ်လပ်တဲ့အာရှတန် RFA စီစဉ်နေကို American ပြည်သူ Washington DC မြို့တော်ကနေတိုက်ရိုက်အသံလွှင့်နေပါပြီခင်ဗျာကျွန်တော်ကနေရင်ကျော်ပါကျမကခင်ခင်ဤပါရှင်ဒီနေ့ညစီစဉ်ကိုမြန်မာစံတော်ချိန်ည9:00နာရီအထိလိုင်းနိုမီတာ22 kHz 7363ည၊လိုင်းနိုမီတာ25 kHz 7183ည၅နဲ့လိုင်းနိုမီတာ47 kHz 0933ည တို့အပြင် RFA Burmese Facebook စာမျက်နှာကလည်းတိုက်ရိုက်တင်ပြတော့မှာပါရှင်။ဟုတ်ကဲ့ပါဒီကနေ့ညတင်ပြမယ့်သတင်းတွေထဲမှာတော့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာအေးမောင်နဲ့စာရေးဆရာဝင်းအောင်တို့ကိုနိုင်ငံတော်ပုံကံမှုနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုတွေနဲ့ဆွဲချက်တင်မယ်ဆိုပြီးစစ်တုခရိုင်တရားရုံးကနေဒီကနေ့ဆုံးဖြတ်လိုက်တဲ့သတင်း။နောက်တစ်ခါရှမ်းအမျိုးသမီးနန်းမူဟွန်ကိုတန်းအဖွဲ့ကဖမ်းဆီးထားတာကိုအမြန်ဆုံးပြန်လှည့်ပေးဖို့အမျိုးသားပြန်လည်တင်ပြနေတဲ့ငင်းငယ်မှုဌာနကကြီးညာချက်ထုတ်လိုက်တဲ့သတင်းပါဝင်တခြားထူးခြားတဲ့သတင်းတွေတင်ပြသွားမှာပါ။ဟုတ်ကဲ့ပါ။သတင်းတွေနဲ့အတူဆက်သွယ်မေးမြန်းချက်တွေသတင်းပေးပို့ချက်တွေနဲ့ပတ်စင်ကဏ္ဍတွေကိုတင်ဆက်မှာပါ။အစီအစဉ်တစ်ခုမှာတော့ဆွေးနွေးမဲ့ခေါင်းစဉ်တွေကတော့အများကြီးပဲ။အဓိကအပြင်စက်မှုနဲ့ပတ်သက်တဲ့ဒီခေါင်းစဉ်တွေပါတယ်။နောက်ယဉ်ကျေးမှုနဲ့ပတ်သက်တဲ့ခေါင်းစဉ်တွေ၊ပညာရေးနဲ့ပတ်သက်တဲ့ခေါင်းစဉ်တွေ၊ပြည်ပွားရေးနော်အကုန်လုံးအကိုင်းပေါ့နော်ဒါအာဆီယံရဲ့ဒီအကျိုးစီးပွားနဲ့ပတ်သက်တဲ့ခေါင်းစဉ်တွေတော်တော်များများပါပါတယ်မနေ့ပြန်ဗီယက်နမ်နိုင်ငံကိုသွားရောက်မဲ့ဒေါက်ဆက်စုတီရဲ့ခီးစဉ်နဲ့ပတ်သက်ပြီးတင်ပြချက်ထဲမှာကြားမှာပါဒါပြင်လဲမြန်မာဘင်္ဂလားဒေ့ရှ်နယ်စပ်မြေပေါ်မှာနေထိုင်တဲ့မွတ်စလင်တွေကိုမြန်မာနိုင်ငံချက်ချင်းနေတဲ့ ICRC တို့ကရိတ်ခါထောက်ပံ့တာနဲ့ပတ်သက်ပြီးဆန္ဒပြကြတဲ့တွင်နောက်ရခိုင်ပြည်နယ်ကလူခွင့်ရေးချုပ်ဖောက်မှုတွေကိုစုံစမ်းဖို့အတွက်ဖွဲ့စည်းလိုက်တဲ့လွတ်လပ်သောစုံစမ်းရေးကော်မရှင်ရဲ့ဆောင်ရွက်နေမှုနောက်ဆုံးအခြေအနေတွေဖြင့်နောက်ပိုင်းမှာတော့ပညာရေးရာပဒေသဆိုတဲ့စီစဉ်ကိုကျမတို့ထုတ်လွှင့်ပေးသွားမှာပါရှင်။ဟုတ်ကဲ့ပါမခင်ကြီး။အခုတော့ကျွန်တော်သတင်းတွေတင်ပြရအောင်နော်။ဟုတ်ကဲ့ပါ။သတင်းပထမပိုင်းကိုဒေါက်ခက်မာနဲ့ဒေါက်ခင်ခင်ကြီးတို့တင်ပြပါလိမ့်မယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်။ပြည်သူ့တော်ကိုယ်စားလှယ်ဒေါက်တာအင်းမောင်နဲ့စာရေးဆရာကိုဝင်းအောင်တို့ကိုနိုင်ငံတော်ပုံကံမှုနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုတွေနဲ့ဆွေးချက်တင်ဖို့စစ်တွေခရိုင်တရားရုံးကဒီနေ့ဆုံးဖြတ်လိုက်ပါတယ်။အကြောင်းချင်းရာတစ်ခုတည်းအပေါ်ပုံမှန်နှစ်ခုနဲ့ဆွေးချက်တင်ဖို့ဆုံးဖြတ်တာဟာတရားရင်မှန်တိုင်းတင်ဆောင်နေတာကိုပြသလိုက်တာဖြစ်တယ်လို့စာရေးဆရာကိုဝင်းဟင်အောင်ကပြောပါတယ်။ဒီနေ့ကတော့ကျွန်တော်တို့ဆွေးချက်တင်တဲ့မတင်တဲ့ပနမရှောက်လေးရှက်ကနေအမိန့်ချတဲ့ဘော်ဒီနေကကြားရင်အားမှာနိုင်ငံတော်ပုံကံမှုဒီနေ့နေ့နဲ့နိုင်ငံတော်အကြီးအကျယ်ပြည့်စုံမှု905ခါဖွဲ့လို့ကိုဆွေးချက်တင်လိုက်တယ်။ Second 8ဟိုနိုင်ငံတော်မတရားတင်ဆက်တဲ့ပုံမှန်ကိုတော့သူတို့ဆက်ပြလိုက်တဲ့ကြောင့်အမေရိကန်ဆိုရင်1983တကယ်ညာဥပဒေရဆိုရင်တော့ဆွေးချက်ကတစ်ခုပဲတင်ရမှာတစ်ခုတင်ရမယ့်ဟာကြောင့်အခုနှစ်ခုတော့တင်တယ်အားကြောင့်မြန်မာနိုင်ငံတရားရေးမှန်တိုင်းဟာမတင်မှတ်ဘူးဆိုတာကိုဒီနေ့တက်တည်ပြတာကိုကျွန်တော်တို့တွေ့လိုက်ရတယ်ပြည်ရဲ့နှစ်ဆန်းပိုင်းကရတိတော်မြို့နယ်မှာပြုလုပ်ခဲ့တဲ့ဟောပြောပွဲတစ်ခုနဲ့ပတ်သက်ပြီးဒေါက်တာအင်းမောင်နဲ့ကိုဟင်အောင်တို့ကိုနိုင်ငံတော်ကြီးညိုပြည့်စုံမှုနိုင်ငံတော်ပုံကံမှုမတရားတင်ဆက်သွယ်မှုတွေနဲ့အစိုးရကစစ်တွေခရိုင်တရားရုံးမှာစစ်ဆေးခဲ့တာဖြစ်ပါတယ်။တရားလိုအပါအဝင်တေလိုပြတက်တေတွေရဲ့မူရင်းဟောပြောချက်အတန်ဖိုင်တွေကိုစစ်ဆေးပြီးတရားရုံးကအမှုနှစ်ခုနဲ့ဆွဲချက်တင်ဖို့ဒီနေ့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ဆွဲချက်တင်ဖို့ဆုံးဖြတ်တဲ့အမှုနှစ်ခုအတွက်ဒေါက်တာအင်းမောင်နဲ့ကိုဝေဟင်အောင်တို့